ညာရေးဝန်ကြီးဌာနအစိမ့်ပညာဦးစီးဌာနဖန်တက်ကသူ2020 2023ပညာသင်တဲ့မောင်မဲတင်းတွင်ကျူစုပွဲအခမ်းအနားကိုယမန်နေ့နနက်10:00ခန်းကဖန်တက်ကသူပွဲနေသဖြင့်ခမ်းမ၌ကျင်းပပြုလုပ်ခဲ့ပါတယ်။မောင်မဲတင်းတွင်ကျူစုပွဲမှာကင်ဒီနယ်အစိုးရဖွဲ့ပြည်နယ်ဝန်ကြီးချုပ်ဦးစောမီဦးကယနေ့လူငယ်နောင်ဝဲလူကြီးဆိုတဲ့စကားအတိုင်းမောင်မဲတို့ဟာနိုင်ငံတော်တာဝန်ကိုပခုံးပြောင်းတာဝန်ထမ်းဆောင်ရမယ့်သူများဖြစ်တဲ့အတွက်ဗလ၅တန်ပြည့်စုံမှသာအနာဂတ်ဘဝလှပတင့်တယ်နိုင်မှာဖြစ်ပြီးနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကိုပြည်ပြည်ပဝါထမ်းရွက်နိုင်မှာဖြစ်ကြောင်းဆရာမများတင်ကြားပေးသည့်အစဉ်ညင်ပညာရက်များကိုတင်ကြားရင်မိမိနှစ်သက်ရာအားကစားနှင့်အသင့်ဖွဲ့များတွင်ပါဝင်လှူရှား၍ထူးချွန်ထမ်းမြေအောင်လေးလာသင်ယူအားထုတ်ကြစီလိုကြောင်းနိုင်ငံတော်နှင့်ကရင်ပြည်နယ်အတွက်လက်စစ်ကမ်းတာဝန်များထမ်းရွက်နိုင်ရန်တက္ကသိုလ်ကြီးမှတက်တင်တက်ထိုက်သည့်အသိပညာအတတ်ပညာရက်များကိုတက်မြောက်ကြွမ်းကျင်အောင်သင်ယူကြစီလိုကြောင်းပြောကြားပြီးထောက်ပံ့ငွေ7,320ကိုပေးရရာဖန်အန်တက္ကသိုလ်ပမောက္ခချုပ်ဒေါက်တာဆူဆူအေးကလက်ခံရယူခဲ့ပါတယ်ဒီနောက်ဖန်တက္ကသိုလ်ပမောက္ခချုပ်ဒေါက်တာဆူဆူအေးကမောင်မဲတင့်လွင်များအားကျိုးဆိုးနှုတ်ခွန်းဆက်စကားပြောကြပြီးတင့်လွင်ကျောင်းသားကျောင်းသူလေးများကညကျိုးညညိုတချင်းကရင်တုံးအကဂျက်စင်ထိတ်ကလာရိတ်ပြတချင်းလက်ခံရိုးရအကကရင်တေးတရုတ်ဖို့အကမုံရင်အကများပြီးတီဆူကားပြဖြတ်ပြကြပြီးပြည်နယ်ဥပဒေချုပ်ဦးရဲလွင်ကကင်းရရှိသူနှင့်ပြည်နယ်တရားတော်တရားသူတီချုပ်ဒေါခင်ဆွေထွန်းကကွင်းရရှိသူတို့အားစာရေးဖွင့်ပေါက်ကြေညာပြီးဂုဏ်ပြုဆလွေများကိုပေးအပ်ခဲ့ကြပါတယ်ဖန်တက္ကသိုလ်မှာဝိဇ္ဇာဌာန၈ခုသိပ္ပံဌာန၆ခုစုစုပေါင်းတင်ကြားရေးဌာန၁၄ခုတွင်အသစ်ဖွင့်လှစ်သည့်အသုံးချဘာသာရပ်၂ခုအပါအဝင်ဘာသာရပ်ပေါင်း16ခုကိုတင်ကြားပေးနေပြီးယခု2022-2023ပညာသင်နှင့်2022ခုနှစ်တက္ကသိုလ်ဝန်ထမ်းအောင်မောင်မဲတက်လွင်864ဦးအပါအဝင်ဘာသာရပ်ပေါင်းစုံတွင်ကျောင်းသားကျောင်းသူ3630ဦးတက်ရောက်တင်ကြားလျက်ရှိကြောင်းနှင့်ပြည်နယ်ဝန်ကြီးချုပ်ပြည်နယ်တရားတော်တရားသူကြီးချုပ်နှင့်အစိုးရဖွဲ့ဝင်များမောင်မဲတက်လွင်ကျောင်းသားကျောင်းသူများအားရင်းရင်းနှီးနှီးတွေ့ဆုံ၍အားပေးစကားများပြောကြားခဲ့ကြောင်းသိရှိရပါသည်။ဒီသတင်းကိုဖန်ခရိုင်ပြက်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါသည်။